Seattle 3-point 3 leo set twa me. Kaung sin le ya Asu Ananda. Asu Ananda so da ba le so yin tu le me mu dan me. Da bi me Seattle wa blo me mu dan le so yin yo ya alai. No Seattle wa ta sin min san ba yin than ma amu dan saung ye de tu le ko kho da. Haw bi. Da so yin a ri Seattle ga Asu Ananda ri a twet ne ya mi. Ne mu mi le bi de. Lo ga yin sa daw mu mi le bi de. နာရဘောလာဇာရိခာတွေလဲအဲ့ဒီအစုအငန်းသားတွေဟာဘာဖြစ်ကြလဲဆရာတို့ရရှိကြတယ်ဟုတ်ပြီဒါဆိုရင်ဆရာအစုအငန်းသားတွေကိုဆရာတို့ကအုပ်စုလေးတွေဆရာကိုခွဲလာတယ်ဘယ်လိုခွဲလာလဲဆိုရင်လူမျိုးစုအလိုက်တော်၎င်းလုပ်ငန်းတော်ဝင်အရာတော်၎င်းဆရာတို့အုပ်စုလေးတွေခွဲလာတယ်ဟုတ်ပြီပါတယ်ဆရာတို့ကြည့်နေကတဲ့စုနာရဘောတယုစုမွန်စုယူရီယာစုယွန်စုရခိုင်စုရှမ်းစုလင်းစင်းစုဒါဒီဆရာတို့ဟာအစုအငန်းသားတွေကိုသူ့ရဲ့လူမျိုးเนาะဆရာသူ့ရဲ့လူမျိုးရတော့၎င်းသူ့ရဲ့ဆရာတို့လုပ်ငန်းတာဝန်အရတော့၎င်းဘာဖြစ်လို့လာလဲဆရာတို့စုစည်းထားတယ်ဟောပြီနာရဘောဆရာတို့အဲ့လိုမျိုးအစုအငန်းသားတွေကိုဆရာကတခုနဲ့တခုရောဆက်လို့မရဘူး။ဒါကြောင့်ဆရာကရောဆက်လို့မရအောင်ဗာဖြစ်ထားတယ်တားမြင်ထားတယ်။တကယ်လို့ဆရာတို့ရောဆက်ရင်ရောဘယ်လိုလုပ်မလဲဆိုတာဆရာကနောက်ပိုင်းမှာဆရာကိုရှင်းတာ။ဟုတ်ပြီ။အစုအငန်းသားတွေကိုမြန်မာနိုင်ငံအလယ်ပိုင်းစေရင်တော့စာပြိုရေးစနစ်ထုံးကားရ။ဒါပြောစေရင်တော့စာပြိုရေးစနစ်ထုံးကားရဆိုတာဆရာရှင်းမှလည်းပြောပြီးသားเสียတော့อ่ะเซียนเจ้าตาตะมันเนี่ยနေပြီးတော့ရေကိုတွယ်ပြီးတော့มาใส่ပြိုးတဲ့ဓမ္မနိုင်ငံအလယ်ပိုင်းလမိုင်းနေတဲ့ဟုတ်ပြီလမိုင်းပြည်ဆိုတာဘာလဲမသိဆရာတို့အရှိမဆရာတို့မြေအကြောင်းနေဆရာသင်ခဲ့ပြီးသားအဲ့ဒီမှာပြန်ရှာကြည့်ပါနောက်တစ်ခုကအရာတော်မြေအရာတော်မြေလဲဆရာအရှိမရှင်းခဲ့ပြီးသားရမနော်အဲ့ဒီနေရာတွေမှာအစုအငန်းသားတွေကိုဘာဖြစ်လဲဆရာတို့အများဆုံးတွေ့ရတယ်ဟောပြီအဲ့ဒီမှာကောင်းမောင်ခေဘရင်တရားတဲ့အဲ့ဒီအစုအငန်းသားတွေတပြေးပြေးနဲ့အင်အားများလာအောင်ဗာဖြစ်ခဲ့လေဆရာတို့ဆောင်ရွက်ခဲ့ဟောပြီဒါဆိုရင်ဆရာတို့ကဘရင်ရဲ့လယုံရင်နှလုံးရင်ပြည့်စုံခြင်းနဲ့နိုင်ငံအင်အားကောင်းခြင်းเนาะနောက်တစ်ခုကစစ်နိုင်ခြင်းပေါ့အခြေခံပြီးတော့အစုအငန်းသားအင်အားကိုဘာလုပ်ခဲ့လဲဆရာတို့ဖြည့်ဆွမ်းနိုင်ခဲ့တယ်။ဒါဆိုရင်ပြောစီတာကအစုအငန်းသားတွေရဲ့အရေးအသွေးတိုးတက်အောင်ဆရာတို့ကုန်းပေါင်ခင်ဘယင်တွေကဘာဖြည့်ခဲ့လဲဆရာတို့စာရွက်ခဲ့တယ်။ဟုတ်ပြီ။အစုအငန်းသားတွေကိုအလောင်းမင်းတရားလက်ထက်မှာတစ်ချိန်နားတစ်ခုကမြေလူမင်းလက်ထက်မှာတစ်ချိန်ဘရုံမင်းလက်ထက်မှာတစ်ချိန်သုံးချိန်တိုင်းအင်အားပါလုပ်ခဲ့လေဆရာတို့ဖြစ်တင်းပေးခဲ့အလောင်းမင်းတရားလက်ထက်မှာအာဓမနိုင်ငံမှာမွန်တိုင်းရင်းသားတို့ကို၎င်းတကမြေလူမင်းလက်ထက်ယူရီယာတို့ကို၎င်းเนาะကျော်စီတိုင်းနဲ့เนาะနားတစ်ခုကကြောက်စင်တယ်ဒါမလို့အဲ့ဒီမှာကျော်စီတိုင်းနဲ့ကြောက်စီနယ်တို့တွင်လုံးမြေနေမြေစားမြေတွေပေးပြီးတော့ဗာဖြစ်ခဲ့လေဆရာတို့နေရာချထားပြီးခဲ့ပြောနေတာကလောင်မင်းတရားလက်ထက်မှာအောင်မြမာနိုင်ငံနဲ့မွန်တိုင်းသားတွေကိုဆရာတို့ကလုံဖို့လောက်တိုင်းမို့မြေတွေနေဖို့မြေနောက်တစ်ခုကလောက်တိုင်းစားတောက်ဖို့အတွက်စားမြေတွေကိုနေရာချထားပြီးတယ်အဲ့ဒီမှာပဲလောက်တိုင်းစားတောက်ဖို့ကွာမြေလူမိလက်ထက်မှာကြတော့ယူရီယာเนาะနောက်တစ်ခုကကျော်စီတိုက်နော်ကျော်စီတိုင်းနဲ့နောက်တစ်ခုကဘာလဲဆိုရင်ကျောက်စင်နဲ့အဲ့ဒီကျောက်စီနယ်တွေမှာဆရာတို့ကမလုပ်ခဲ့လဲဆိုရင်နေရာတွေဆရာတို့ပေးခဲ့တယ်။ရမနော်ကဲနောက်တစ်ခုအဲ့ဒီရေးချလာတဲ့သူတို့မှာအတတ်ပညာကြီးရယ်အတတ်ပညာတွေဘောင်းဆုံးပါတယ်။အချို့မှာကျတော့မင်းမှုတန်းနေဖြစ်လာခဲ့တယ်။ဒါဆိုရင်အရင်ဆုံးကွာဆရာတို့အဲ့လိုမျိုးနေရာချလာတယ်အလုံးနေရာချလာတဲ့အထဲမှာထိုးချွတဲ့လူတွေလည်းပါဖြစ်လဲဆရာတို့ရှိတယ်။အဲ့ဒီထိုးချွတဲ့လူတွေထဲမှာမှဘယင်းအမှုတန်းတွေဖြစ်လာတဲ့လူတွေလည်းရှိတယ်။ဟုတ်ပြီနောက်တစ်ခု
ဘယ်ရင်ဘရုံမီးလက်ထက်မှာနော်ဖြည့်စည်းခဲ့တဲ့ဖြည့်ချခဲ့တဲ့အစုငယ်သားတွေဟာဘာတွေလဲဆိုရင်ရခိုင်နဲ့ကတဲ့ဟောပြီကတဲ့အစုသားဆိုတာဘာလဲကစဲအစုသားတွေကိုဘယ်ရင်သားတော့ဘယ်ရင်သမီးတော်တို့ထက်မှာအမှုထမ်းထား sorry အမှုထမ်းရသူများဒါဆိုရင်ကတဲ့အစုသားဆိုတာကဘယ်ရင်သားတော့ရင်သမီးတော်ရဲ့ဆရာတို့နော်ဆရာတို့လောက်ဆောင်ပေးရအားလုံးကိုလောက်ဆောင်ပေးရတဲ့ကတဲ့အစုသားတွေဖြစ်တယ်။နောက်တစ်ခုကကြတော့ဗရံများတွေခဲတူးပေါ်တဲ့လုပ်ငန်းတွေဘယင်းရဲ့မြင်းတက်တယ်လှစ်တက်လက်နက်ကင်စုများတွင်အမှုထမ်းရတဲ့သူများအဖြစ်၎င်းဘာဖြစ်လဲတွေ့ရ။ဒါဆိုရင်တောင်းသူတို့ကဒီကားနေဒီတိဘာလို့ပေးရမလဲဆရာတို့ဟာကတဲ့အစုသားများရဲ့လုပ်ငန်းတော်ဝင်ဆိုရင်ဒါလေးပေါ့ကတဲ့စုစားဆိုတာကဘရင်ရဲ့သားတော်တွေသမီးတော်တွေရဲ့เนาะအနာမှာလုပ်ငန်းဆောင်တာတွေကိုထမ်းရွက်သူတွေဖြစ်တယ်နောက်တစ်ခုကဗရံများတွေခဲတူးပေါ်တဲ့အခါမှာဆရာတို့လှုပ်ဆောင်ပေးရတဲ့အမှုတန်းတွေဖြစ်တယ်ဟုတ်ပြီနောက်တစ်ခုကအရှင်းပါလဲဆရာပြောသွားတယ်အစုငန်းသားတွေကိုအစုငန်းသားတွေကိုဆရာတို့ကလူမျိုးလိုက်တော်၎င်းလုံငန်းစုအလိုက်တော်၎င်းဘာဖြစ်လာလဲအုပ်စုလေးခွဲကြတာလေဒါကြောင့်ဆရာကလူမျိုးစုအလိုက်အစုအငန်းသားများရှိသလိုလုံငန်းတူရာအလိုက်အစုအငန်းသားများလည်းဘာဖြစ်လဲရှိဟုတ်ပြီနောက်တစ်ခုဒိုင်းစုဆိုတာပါလေစစ်မှုထမ်းရတဲ့အစုစစ်မှုထမ်းရတဲ့အစုကိုကြတော့ဘာစုလို့ခေါ်လဲဒိုင်းစုဒိုင်းစုမှာဆရာတော်ကစေစုလည်းပါတယ်မြေစုလည်းပါတယ်လေအမြောက်စစ်လက်နဲ့ပြောချင်တာကဒိုင်းစုဆိုတာနဲ့ဆရာတော်ကစင်တဲ့တိုက်ကလည်းရှိတယ်မြေနဲ့တိုက်ကလည်းရှိတယ်ဒါကြောင့်ဆရာလက်နဲ့တိုက်ကလည်းရှိတယ်အဲ့တော့ဒိုင်းစုမှာဒီစင်စုမြေစုလေစုအမြောက်နဲ့စစ်လက်နဲ့ကိုင်အဖွဲတွေလည်းဘာဖြစ်လဲဆရာတို့ပါဝင်တယ်ဒါဆိုရင်ဆရာပြန်ပြောမယ်ဒိုင်းစုဆိုတာဘာလဲစင်မှုထမ်းတဲ့အစုကိုခေါ်ရယ်ဟုတ်ပြီဒါဆိုရင်အဲ့ဒီဒိုင်းစုဟာနိုင်ငံတော်ကာကွယ်ရေးအတွက်ပဋ္ဌာန်းကြတယ်အဓိကအရေးကြီးဆုံးအစုတပြောအရေးကြီးတာပေါ့ဘာကြောင့်လဲဆရာတို့နိုင်ငံတော်ကြီးကာကွယ်ဖို့အတွက်ဗာလဲဆရာတို့ဒီအမှုထမ်းတွေကနေပြီးတော့ကာကွယ်ပေးရတာမဟုတ်လားဒါကြောင့်ဆရာတို့ဟာအဲ့ဒီဗာလဲဆိုတော့ဆရာကပြောတဲ့ဒိုင်းစုသည်ဆရာနိုင်ငံတော်ကာကွယ်ရေးအတွက်ပဋ္ဌာန်းကြတာပေါ့ဟုတ်ပြီဒိုင်းအစုအမှုတန်းတို့ကစစ်မှတ်ကင်းသောအခါကာလမှာတဲ့ဆရာတို့စစ်မှတ်ကင်းသောအခါကာလဆိုတာဘာပြောတာလဲဆိုရင်ဒိုင်းရင်းပြင်အေးချမ်းသွားပြီအဲ့ဒီအချိန်ခါမှာဆိုရင်သူတို့ကိုပေးထားတဲ့နေရာတွေလုံးပြင်းစားပြင်းနေပြင်းအဲ့ဒီနေရာတွေမှာလေယာဉ်တွေကိုလောက်ကိုင်းဘလုံးရလဲစားတော့ပါဒါရောနော်ဒါဆိုရင်စည်ရေးကာလမှာဆိုရင်စစ်ကာလမှာဆိုရင်နိုင်ငံတော်အေးချမ်းသာယာခြင်းမရှိတဲ့အချိန်မှာဆိုရင်စစ်တိုက်ခတ်မယ်နိုင်ငံတော်အေးချမ်းသာယာတဲ့အချိန်မှာဆိုရင်သူတို့ကိုပေးထားတဲ့လုံမြေနေမြေစားမြေဆိုတဲ့နေရာလေးမှာမလုပ်မလဲဆရာတို့လေယာဉ်လောက်ကရင်စားတော့မယ်အတံမွေးဝမ်းကြားလုပ်ငန်းတွေလောက်ကပြီးတော့ဆရာတို့နေမယ်ရမယ်နော်ဟုတ်ပြီမင်းတို့ပြည်လက်ထက်မှာဆရာအရှိ၅လ Great Five စနစ်တက်မှာလည်းပြောခဲ့တယ်မင်းမူရိုင်းတွေကိုဘာပေးတဲ့စနစ်လာစာပေးတဲ့စနစ်ကိုဘာဖြစ်ခဲ့လဲဆရာတို့ပေးခဲ့တယ်အဲ့ဒီမင်းမူရိုင်းတွေကိုလာစာဘယ်လိုပေးလဲတကြက်စီ sorry ပြော30ကြက်30ကြက်စီချင်းပြည့်တဲ့အပြင်၎င်းတို့စင့်ခဲ့ခဲ့သောညွရမားမလည်းထောက်ပံ့ခြင်းပေးစေခဲ့တယ်ဒါဆိုရင်ပြောချင်တာကတပည့်တော်အဲ့ဒီအမှုတန်းတွေဆရာကပြောတာဒါရဆိုအမှုတန်းတွေကိုဘယင်ကလည်းလာစဉ်ကြီး30ကျက်30ကျက်ပေးတယ်အဲ့ဒီရွာကနေပြီးတော့လေဥပမာကွာလူတရားကိုဆရာအဲ့ရွာကနေခေါ်ပြီးတော့စစ်မှုထမ်းနေဆိုရင်အဲ့ဒီလူကိုအဲ့ဒီရွာကနေပြီးတော့ဘာကြီးဝင်ပေးရလဲထောက်ပံ့ခြင်းဝင်ပေးရတယ်ရမလားဟုတ်ပြီတကယ်လို့ဆရာတို့ကစစ်ပြတဲ့အခါမှာအဲ့ဒီမျိုးရွာလားမျိုးရွာတွေကနေပြီးတော့စစ်သားတွေပေးပို့နိုင်တယ်။ခုနပြောတဲ့ဒိုင်းစုအမှုတန်းတွေပေးပို့နိုင်တယ်ဆိုရင်အဲ့ဒီရွာကိုဆရာတို့ကအခွန်လွန်ငင်းချမ်းသာခွင့်ပေးတယ်။
表现那个阿哥背上这样没喽。但是一些阿哥表的大爷叔阿姆人的虽然说南安的高官也转把这来阿龙阿龙我阿七八的。好比大爷叔大爷叔兵拉马爷叔多没。好比拉马爷叔是拉巴的。不一般来的。不一般的比较都把他的来的过虽然说从颜色有的来的马的有标了。大爷叔也大爷叔多没了。大爷叔是拉巴没不然的有靠的。啊所以说圣母人有可能那么一说出来了北京八年来年的我把路啊来从业三九年来的马里我把别人是那个对吧可以好比大家说人啊你来的马里我把路啊那边看他的啊你说北京啊那边那么一问那么一问出来了啊你那么是啊 sorry不应过来拜山的来了一个几家不爱转不应过来看他的文件哎呀你拉满文哎你拉满文过不应啊 sorry 拉满文啊哎你来了一个把路啊来欧洲的哎你拉满文啊呗哎你拉满啊苏里过把路啊来西亚路欧洲的亚马逊大尊严不应拜来娘嘛什么的呀出来苏里本人也肌肉，好比下也肌肉出来吧哩，肌肉出来个下路也，而且侬啊，肌肉出来个下底是老水，什么的出来没水，下有肌肉哇，记住啊，什么的都让他的你呀，你的把的没踢啊，阿里嘛，来他妈的把的，阿酷克，你看看他嘛，什么的没搞好水，阿几天嘛太皮了，什么的都让他的。什么地方的卡嘛，只要把路来偷要的。他说：“什么地方穿没穿？记住我什么是东的呢？这是一个把路话的，是要路背上话的。大理大学没他吧？什么地方穿没穿？是东的呢？这是一个把路话的，不一样。记住这个把路背下的，是要路太背下的。好比拉马的呀，路的。他说：拉马的书讲表的也对。”阿里拉马埃阿苏，拉马埃尼亚娘个老改呢？阿里阿木人尼个，都路过来，说话里提他嘞。阿里说话里嘛，这地这大地，你他米罗把老家嘞，西亚罗，阿罗老家。他说伊西亚个，地家呢米罗，地地地，西亚罗拉马埃阿苏为骄傲。他说伊大耶稣呢，拉马埃苏骄傲。是啊，新开的瓜皮，好不咯？大主人，脑袋啊，是个八来岁，本人得多少？阿母人家啊，是好比大主人，文姑娘可，比如表弟那个，是啊，老爷男女老几个，龙江母啊，对，少小伢的阿母人哩，是啊，是啊，老阿哩男女有几个？只要前途的拉皮咯，没干那样，少少话的，俺母娘的我家咯，不应得多少，俺母娘娘路呢，可以。他说：“现在地多比茶叶、拉麻叶，哪里苦啊罢了，不应得多少，俺母娘娘阿叔，文姑爷，文姑爷说：‘现在表皮多比喏，包出来嘞，不应得多少，俺母娘娘路表啦。’他说：‘文姑爷阿叔母娘啊。’”对呀，提纲我，南苗有，南苗个，南苗是哪个？巴勒，西亚路苗有不过，西亚路呢，不如来说南苗来个，还来个温柔苗，感染他的苗有，俺的苗有个龙江王张文有家丫头，本人得着啥名？晓得？他说人，到这苗地下面变苗面，那马英叔是哪个？巴勒，本人八年来米的个，西亚路巴勒瓦勒。哦，所以别人把你来面那个创业赛表演的输，哪里国家咯？那马英九比多，扎英九是哪个？新部长的输，那个别人的创业是哪个？南州有个是那个龙江王邵小华的输，大家听一下。好比哪里个？哪一个了嘛？十匹马的，十匹来干嘛？跟他表演，扎英九输完了。
စစ်တိုက်ပေးရတယ်နောက်တစ်ခုအဲ့ဒီဆရာခုနကပြောတဲ့ဝင်းကိုရင်အမှုတန်းများလေးမလုပ်ပေးရလဲစစ်မှုထမ်းရနောက်ဆုံးကဘယင်ကိုတိုင်းတော့မလုပ်ရလဲစစ်မှုထမ်းရမနော်နောက်တစ်ခုအဲ့ဒီဝင်းကိုရင်အမှုတန်းကတာဝန်ထမ်းဆောင်နေစဉ်မှာလာစာရိတ်ခါအဖြစ်6လအကျင်ရိတ်ခါစပါးဘာဖြစ်လဲရရှိတယ်ဒါဆိုရင်ဝင်းကိုရံတော်အမှုတန်းတွေကကြောက်လာတာတော့ရတယ်သူကဘလို့ရလဲဆိုရင်6လတစ်ကျင်စပါးပေးတာအဲစပါးတွေကိုဘက်ကိုရောင်းပေါ့ကွာရောင်းပြီးတော့ကိုဘက်ကိုဆရာတို့ပတ်စံရမှာပေါ့ရမနော်ဒါကြောင့်ဆရာကဝင်းကိုရံတော်အမှုတန်းတွေကို6လတစ်ကျင်ဘယင်ကနေပြီးတော့သူ့ရဲ့ကြည်တော်ထဲမှာရှိတဲ့စပါးတွေကိုဘာဖြစ်လဲပေးတယ်ရမလားဒါဆိုရင်ဆရာတော်ကစုပေးတံပေးစနစ်ပေါ့ကွာအခါအားလျော်စွာစုပေးတာလည်းရှိသလိုတံပေးတာလည်းရှိတာပေါ့လုံးမြေငယ်ငယ်များလည်းရရှိခံစား권ရှိတယ်ဒါဆိုရင်သူပြောချင်တာကဒီဝင်းကိုရံတော်အမှုတန်းတွေကတခါတလေဘာတွေလဲရလဲစုလက်တွေလည်းရတယ်တခါတလေလုံးမြေငယ်ငယ်တွေလည်းပေးတယ်ပေးပြီးတော့အဲ့ဒီနေရာမှာမလုပ်ရမလဲဆရာတော်လောက်တိုင်းစားတော့ပါဒါပဲနော်ကဲဟုတ်ပြီခုနကတော့ဆရာပြောလာတယ်အစုအမှုတန်းတွေရှိတယ်ပြောတယ်အဲ့ဒီအစုအမှုတန်းတွေကတစုနဲ့တစုရောချက်လို့မရဘူးပေါင်းဆက်လို့မရဘူးဒါကြောင့်ဆရာဒီမှာပြောလာတယ်ရောချက်ဖို့ကိုလုံးဝကိုအောက်တာလဲတားမြင်လာတယ်အစုအနေကနေအမြင့်မှု၍ဒါဆိုရင်ပြောချင်တာကတော့အစုတော်မှာတို့ကအနေအမြင့်ခွဲထားသေးတယ်ကွာအစုအနေအမြင့်အစုမလို့နေပေါင်းဆက်လို့မရဘူးတကယ်လို့ဒါအိမ်တော်ဘက်ဆိုတာသာမင်းနားလေပါနော်အိမ်တော်ပြုလို့မရတကယ်လို့အိမ်တော်ပြုခဲ့မယ်ဆိုရင်အနေကနေအမြင့်ကိုတက်လို့မရဒါဆိုရင်အစုနေရတို့ဘာဖြစ်သွားလဲပါသွားတယ်ဒါဆိုရင်အနေကနေအမြင့်ကိုတက်လို့မရအမြင့်ကနေပြီးတော့အနေကိုဘာလို့ပေးရလဲခုံစင်းပေးရတယ်အဲ့တော့ဆရာပြောနေတာအစုအနေနဲ့အမြင့်ကိုအိမ်တော်ပြုလို့မရတကယ်လို့ပြုခဲ့သည်ရှိသောအမည်ကနေပြီးတော့ဘဲကိုအစင်ပေးအစုအနေဘက်ကိုပါသွားရရမနော်နောက်တစ်ခုအစုကွဲသူတို့မတူသူတို့အိမ်တော်ပြုခဲ့တော့တဲ့တမီးထုံးကားမယ်တမီးထုံးကားမယ်ဆိုတာကတမီးရနာလေးမွေးဖွားမယ်မွေးဖွားတဲ့အခါမှာမိခင်အစုဘက်ကိုပါမယ်တမီးမွေးရင်မိခင်အစုဘက်ကိုပေးရမယ်တကယ်လို့တားယောက်ျားလေးตายรณาลีพ้อมีแก่เนสื่อยพ้ากินอสุบัตรโกบาผิดกะมะเลปายามดาสื่อยตาวสื่อยดีมาบะยิงกะอสุอะงานตาฤโกเนาะตะซุเนตะซุย้อชะจิงมะชิอออะเปียะถันบาผิดดาเลตาเม็ดทาเลบาจาวเลดีมาเลตัวอะเม็งนิฉาบีดายามะเนาะบะโลตะเกลโลไอดาวปิยิงตาสื่อยเบซุโอเปตะเกลโลตะมี้มุ่ยิงเบซุโอเปตะคาเลเสียรัวอะเม็งนิฉาบีดายามะเนาะนาลูวาလမားရဲ့ဆိုရင်တူနဲ့လမားရဲ့ဆိုတာကလေယာတွေကိုထွင်ရကားတဲ့သူအဲ့ဒီအချားဆိုရင်တူအိမ်တော်ပြုတ်ပြီအိမ်တော်ပြုတ်တဲ့အခါမှာတဲ့အဲ့ဒီသူက၎င်းရဲ့အဆိုရင်စရင်ကနေပြီးတော့ဖယ်ထုတ်ပြီပြောနေတာကလမားရဲ့ဆိုရင်နဲ့အချားဆိုရင်တူအိမ်တော်ပြုတ်မယ်ဆိုရင်အဲ့ဒီလူစီလမားရဲ့အဆိုဝင်ဘက်ကိုဘာဖြစ်ကြမလဲစရင်တွတ်တွရလမားရဲ့အစုဝင်ဘက်ကိုသွားရမယ်ဆက်ပြောနားလည်မထဲနော်နားလူဆက်သွားမယ်စိုက်ပျိုးရေးကိုအမိပြုသည့်နိုင်ငံဒီဆရာတို့မှာနိုင်ငံဒီစိုက်ပျိုးရေးကိုအမိပြုတာလေစိုက်ပျိုးရေးကနေပြီးတော့ဆရာတို့စံနေစမားတွေထွက်မယ်အဲ့ဒီကနေနိုင်ငံသားဝင်ဝင်ရရှိမယ်ဒါကြောင့်ဆရာအမိပြုတဲ့နိုင်ငံဖြစ်တာကြောင့်တဲ့လေယာလုံငန်းထိုးတက်စီရင်ဒါဆိုရင်လေယာလုံငန်းတွေကိုဘယ်သူလုပ်တာလဲဆိုရင်လမိုင်းစုဒါကြောင့်ဆရာလမိုင်းစုကိုအင်အားဖြည့်ပေးခြင်းဖြစ်တယ်။ဒါဆိုရင်တအားသမီးတို့အဓိကယူရဲချက်ကဆရာတို့မြန်မာနိုင်ငံကြီးစိုက်ပျိုးရေးမှာတိုးတက်စေရန်အတွက်ဒါမှမဟုတ်လမိုင်းစုနဲ့အိမ်တော်ပြုသူများအားလုံးလမိုင်းစုဘက်သို့သွား။ဒါကြောင့်လေလေယာလုံငန်းမှာလုံခြုံမှုအတွက်လုံသားပို့ပြီးတော့များများဆဆရရှိမယ်။ဒီများများဆဆရရှိခြင်းအပြင်ဆန်စပါးတွေများများထွက်မယ်ဆရာတို့နိုင်ငံကြီးတိုးတက်တော်တော့သူရဲ့ရွေချက်ကဒါလေးပဲလေယာလုံငန်းဘာဖြစ်လို့အတွက်ဖွင့်ပြိုးတိုးတက်စေဖို့အတွက်ဒါပြောရမလားရမနော်ဟုတ်ပြီဒါဆိုရင်နားတစ်ခုဆက်သွားမယ်
Asu ngay da yosha chin mashi ziyan ne. Asya la ocho mu kanye zi mu adwa. Sidanya kao yu chin gu ne. Ta nu mi la da. Tao chao ya nasa gu gu ne. Tao chao ya le zan shi gu ne leta ma sa bi lo. Ba te ke le siya ru sa ting ke. Ta su yin tuwa sidanya kao yu le zu la ta mu di ma ba. Siya ru aji yin dwe ka gu yu da kao zin kao tu lu wa. အစီအတွက်ကောက်ယူတာပေါ့။ကြားမလို့။ဒါဆိုရင်ဆရာတို့ကစစ်တမ်းများကောက်ယူခြင်းကိုဘယ်မင်းလက်ထက်မှာလဲဆိုရင်တာလုံးမင်း။ဘယ်နှခုနဲ့မှာလဲဆိုရင်ထောင်ချောက်ရာ၂၉ခုနဲ့မှာလဲ။ထောင်ချောက်ရာ၄၈ခုနဲ့အဲ့ဒီမင်းလက်ထက်မှာပဲဘာလို့ခဲ့လဲစတင်ခဲ့တယ်။ဒါဆိုရင်တောင်းပြီးအခုဆရာရှင်းသွားတဲ့အစုအငဲသားဒီတောင်းမျိုးတွေလွယ်မယ်ထင်ပါတယ်။အခုအဓိကအချက်များကိုတွားမယ်။ အဓိကအချက်များကတပည့်ခက်ခဲမို့အစုငယ်သားတွေကိုဆရာကနှစ်စုခွဲတယ်ဘာလိုက်ခွဲရလဲဆိုနှစ်စုခွဲရလို့မဟုတ်ဘာလိုက်ခွဲရလဲဆိုရင်လူမျိုးစုလိုက်လဲခွဲတယ်သူတို့လောက်တိုင်းနဲ့ဘာရလဲလုပ်ငန်းအရလဲခွဲနောက်တစ်ခုကကြတော့အစုငယ်သားတွေကိုကုန်းပေါက်ခဲမှာ၃ငိမ့်တိုက်တိုက်ဆရာတို့အင်အားဖြည့်တယ်နော် ဘယ်မင်းလက်ထက်မှာလဲဆရာတိကျလို့မြေလူမင်းလက်ထက်မှာတစ်ချိန်နောက်တစ်ခုကဗတော်မင်းလက်ထက်မှာတစ်ချိန်ရမလို့ဟုတ်ပြီဒါဆိုရင်၃ချိန်တိုင်တိုင်ဘာဖြစ်ခဲ့လဲဆိုရင်ဆရာတို့ဒါတော့အဓိကအချက်များကိုဆက်သွားမယ်အဓိကအချက်များမှာဆရာတို့အစုအငဲသားတွေကိုဆရာတို့ဘာလိုက်အုပ်စုခွဲထားလဲဆိုရင်သူရဲ့လူမျိုးအရတော်၎င်းရမလို့သူရဲ့လုပ်ငန်းအရတော်၎င်းဘာဖြစ်ထားလဲအမျိုးအစားခွဲထားတယ် နောက်တစ်ခုအစုငယ်သားတွေကိုကုန်းပေါက်ခင်းမှာ၃ချိန်တိုင်အင်အားဖြည့်တင်းပေးခဲ့တယ်ပထမတစ်ချိန်ကအလောင်းမင်းတရားလက်ထက်ဒုတိယတစ်ချိန်ကကြတော့မြေလူမင်းလက်ထက်တတိယတစ်ချိန်ကတော့ဗရုံမင်းလက်ထက်မှာဆရာတို့ဘာလုပ်ခဲ့လဲဆိုရင်အင်အားဖြည့်တင်းပေးခဲ့တယ်ဟုတ်ပြီဒါအစုလမိုင်းစုနောက်တစ်ခုကဘရင်တတ်တော်စားအစုနောက်တော့ဝင်းကိုရန်စုတို့လည်းခေါ်တယ်အဲ့ဒီအစုသုံးခုထဲမှာဒါအစုကကြတော့န
တ်ရေးတနည်းအားဖြင့်ပြောမယ်ဆိုရင်ဆရာတို့လေယာဉ်ဖွံ့ဖြိုးတိုးတက်ရေးဒီမှာတော့ဘယင်းဘန်နာဖွံ့ဖြိုးတိုးတက်ရေးအတွက်အဲ့ဒါကဘာပြောတာလဲဆရာတို့စံစဘာတွေရတယ်ကွာဒါမှမဟုတ်တရားထွက်ရင်ဘယ်နဲ့တော့ဆရာတို့73နေနဲ့တစိမ့်ဒါဆိုဆရာတို့ကဘယင်းရဲ့ကြည်တော်ရဲ့ကိုထည့်ပေးရတယ်ဒါတွေကိုရတော့ကြည်အားဖြင့်ဘယင်းကဘန်နာရေးမတိုးတက်ဘူးလားတိုးတက်တယ်ဒါဆိုရင်တိုင်းစုကလည်းအရေးကြီးပြီးတော့နမိုင်းစုကလည်းမဖြစ်နဲ့အရေးကြီးတာပဲ။ဟုတ်ပြီနော်။ဆရာတို့ကောင်းမောင်ခင်မတိုင်မီနဲ့ကောင်းမောင်ခင်မာတွေကဆရာဘာဖြစ်လဲ။လူ sorry အစင်းနဲ့ခွဲထားတာ။ဒီမှာလဲဆရာတို့အဆုနှိမ့်နဲ့အဆုမြင့်။အဲ့ဒီမှာအဆုနှိမ့်နဲ့အဆုမြင့်ဘာလို့လို့မရဘူးလဲ။ဆရာရွှေချက်ခွင့်မရှိဘူး။အင်တာဗျူးခွင့်မရှိဘူး။အင်တာဗျူးလင်းမြင့်ရကနေဘယ်ကိုသွား၊နှိမ့်ရကနေသွား။ sorry မြင့်ရကနေနှိမ့်တဲ့စီကိုသွားရမယ်။လမားရဲ့အဆုနဲ့သာအိမ်တော်ပြုတ်ခဲ့မယ်ဆိုရင်အမြဲတမ်းဘယ်ကိုပဲသွားမယ်လမားရဲ့အဆုရှိတယ်သွားမယ်။ဘာကြောင့်လဲလေယာဉ်ဖွံ့ဖြိုးတိုးတက်ဖို့အတွက်နော်လမားရဲ့အဆုမှာလူများလာမယ်ဆိုရင်လောက်ကင်မဲ့စားသောက်မဲ့လူပိုများမယ်ဆရာတို့စပားအတွက်လုံးတိုးမယ်။ရမလားနားလို့ဒါကြောင့်ဆရာဒီမှာလည်းပြောခဲ့ပါတယ်လမားရဲ့အဆုကိုမလုံချင်းအားဖြစ်ပေးခြင်းလမားရဲ့အဆုကိုအားဖြစ်ပေးခြင်းဆိုတာကလမားရဲ့အဆုနဲ့အခြားအဆုဝင်တဦးပါပြုတ်ခဲ့ရင်အင်တာဗျူးခဲ့ရင်ဘယ်ကိုပဲသွားမှာလဲလမိုင်းအဆုရှိကိုပဲသွားပြီးတော့ရမလားဒါဆိုရင်ဆရာကလေးချင်ရဲ့မိကုံများလေးကိုဆရာတို့သွားကြည့်မယ်စင်မူတဲ့အဆုစင်မူတဲ့အဆုဆိုတာဘာအဆုလဲဒိုင်းဆုဆရာတို့အရှင်းမလဲဆရာပြောခဲ့ပြီသားလမိုင်းဆုလမိုင်းဆုဆိုတာဘာလဲဘယင်းရဲ့လေယာကိုဆရာလောက်ကိုင်းပြီးတော့အဆုဘယ်ကိုဖြစ်မယ်နော်ဝင်းကိုရန်တော့အဆုဒါဆိုရင်ဒီ၃ဆုကိုသွားပြီးတော့နားလည်မယ်ထင်တယ်နာရဘောကောမောင်ကြီးဘယင်တို့အစုအငယ်အစုအငန်းသားအင်အားဖြင့်ရန်ဆောင်ရွက်ခဲ့ပုံကိုဘာလို့ပါရေးသားတင်ကြပါဒါဒီတောင်းသမီးတို့ကအခုဆရာတို့အစုအငန်းသားအကြောင်းဘာလို့ရပါလဲဖြေပြရမှာနံပါတ်3ကောမောင်ကြီးအစုအငန်းသားတို့ကိုအရင်ပါသောလူတန်းဆောင်အဘဲဆောင်သတ်မှတ်ပါသည်ရှင်းလင်းရေးသားပါဒါလည်းဆရာတို့ဘာလို့ရပါလဲဆရာဒီပိုင်းကြောင်းဖြေရမှာပဲရမလားဒါပေမဲ့တောင်းသမီးတို့ကဆရာ request လုပ်ချင်တာတော့ဆရာတို့ကိုယ့်ရဲ့အတွေးခေါ်လေးလေး
နည်းနည်းပါလို့ပါဆရာတို့ထည့်ပါပို့ပြီးတော့ဆရာတို့စဉ်းစားတွေးခေါ်တားအောင်ပါရမယ်နော်ဒါဆိုရင်ဆရာတို့3.3အစုအငန်းသားဆိုတဲ့အပိုင်းပြီးသွားပါပြီအားလုံးကိုကျေးဇူးတင်ပါတယ်